ချက်ကိုမြင်ရဖို့မချိုက်တဲ့ပန်းစည်းလေးတစ်ချို့လက်ဆောင်ငါပေးမလို့ငါရဲ့စွန်ခဲ့ပါတယ်ခက်ခဲတွေများစွာချော်ပြဲလို့သူဆိုးနလာနဲ့ပေးတဲ့ပန်းကိုမချိုက်ဘူးလို့နေဟောကောင်းများနဲ့မွေးအိရှေမလာပါနဲ့လို့မောင်းထုတ်တော်လဲမေဟာငါတို့ beautifulလူမိုက်ကြည့်တရားမှုမင်းမချစ်တာလားဒါပေမဲ့မင်းတရားတွေ့ဆိုငါယူလို့ပါငါရဲ့ချစ်တာဒါပါဒါချစ်ခုချိန်မှတော့မင်းရှောင်းတွေ့